19ချိန်မြောက်သွေးလူရန်ပွဲမှာမြမဘရူဝရီလီမိတက်ကဝန်ထမ်းတွေမိတ်ဖက်ဆန်ရှင်တွေနဲ့အခြားသွေးလူရန်ဘူဆန္ဒရှိသူတွေပါဝင်လှူဒါန်းခဲ့ကြတာဖြစ်ပါတယ်။မြမဘရူဝရီလီမိတက်ဟာမြမပြည်ရဲ့လူမှုပတ်ဝန်းကျင်ကိုအထောက်အကူပြုဖို့ကြိုးစားနေတယ်လို့တခဲရှိမီနာခတ်တာကဆိုပါတယ်။We Myanmar Brewery is committed to supporting society in Myanmar. And one of our main business is to do continue CSR. Myanmar Brewery Limited ဟာကိုယ်ပိုင်ဝန်ကျင်ကိုအထောက်အကူပြုဖို့အမြဲတမ်းကြိုးစားနေပါတယ်ကျွန်တော်တို့သိရသလောက်မြန်မာနိုင်ငံဟာသွေးလိုအပ်မှုမြင့်မားတဲ့နိုင်ငံတစ်ခုပါအဲဒါကြောင့်ဝန်ထမ်းတွေနဲ့ကိုယ်ပတ်ဝန်းကျင်ကလူတွေစုပြီးသွေးလူဒန်းဖြစ်တာပါသွေးလူဒန်းဟာမြန်မာ Brewery Limited ရဲ့ရေးပါတဲ့ CSR လုပ်ငန်းတစ်ခုပါမြန်မာ Brewery Limited ရဲ့ယူနာရှေရှုမြန်မာမှုအစီအစဉ်ကဥဆောင်ပြီးအောက်တိုဘာ29ရက်နေ့မှာလဲအထွေထွေဆေးရုံကြီးမန္တလေးသွေးလူပန်နဲ့မန္တလေးဘိုးအမျိုးသမီးစေအုံတို့မှသွေးလူရန်ဖို့လည်းရှိနေပါတယ်။ဒါအပြင်မြမဘရူရီလီမိတက်နဲ့ဂျပန်ဟော့အဖွဲ့အစည်းတို့ပူးပေါင်းပြီးနှခန်းခွဲအာခန်းခွဲကလေးငယ်တွေကိုနိုဝင်ဘာ1ရက်နေ့ကစလို့9ရက်နေ့အထိမန္တလေးကလေးစေအုံမှာအခမဲ့ခွဲစိတ်ပေးသွားမယ်လို့ဆိုပါတယ်။